2010ပြည်နေပါတီစုံဒီမိုကရေစီရွေးကောက်ပွဲကြီးမှာဝင်ရောက်ရှင်ပြိုင်မဲ့မုံညညွေးပါတီ MUP မှာဝင်ရောက်ရှင်ပြိုင်ရွေးချယ်ခံမဲ့ပေါင်မြွတ်နယ်ကိုစလေလောင်းရုံနေနဲ့ပါတီအောင်နိုင်ရွတ်ပေါင်မြွတ်နယ်ခမ်းပင်းချောင်းကြီးကျော်မှာစက်တင်ဘာလ23ရက်နေ့ကမဲဆွယ်စီစဉ်တွေ့ရပြုလုပ်ခဲ့ကြပါတယ်။မုံညညွေးပါတီကို2019ဇူလိုင်လ17ရက်နေ့မှာပါတီမှတ်ပုံတင်အမေတရားတစက်ခုနဲ့မှတ်ပုံတင်ခွင့်ရရှိခဲ့တာတနိုင်ငံလုံးလွှမ်းခြုံတဲ့ငင်းချင်းတည်ဆောက်နိုင်မှုတဲ့ အဓူဒန်းတူရေးကိုပိုင်းအုတ်ချုပ်ရေးကိုပိုင်းပြထန်းဝင်းတို့ ਨੇ ကိုအကန့်ချီမှာကိုဖန်တင်းနိုင်ပြီးစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကိုတည်ဆောက်နိုင်ရွတ်မျှော်မှန်းထားတယ်လို့ MUB ပါတီရဲ့ရွေးကောက်ပွဲကြေညာစာတမ်းမှာបော်ပြထားပါတယ်ခင်ဗျာ